လွှတ်တော်သီးသီးမှာလွှတ်တော်ကိုယ်စားလှယ်လစ်လက်နေတဲ့မဲဆန္ဒနယ်တွေအတွက်ကြားဖြတ်ရွေးကောက်ပွဲကျင်းပမယ့်နေ့ရက်ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကမေလ၈ရက်နေ့နေ့စွဲနဲ့ထုတ်ပြန်ကြေညာလိုက်ပါတယ်။ကြားဖြတ်ရွေးကောက်ပွဲတွေကိုလာမယ့်နိုဝင်ဘာလ3ရက်စနေနေ့မှာကျင်းပပြုလုပ်တော်မှာဖြစ်ပြီးပြည်သူ့လွှတ်တော်မဲဆန္ဒနယ်၄နေရာအမျိုးသားလွှတ်တော်မဲဆန္ဒနယ်၁နေရာတိုင်းဒေသကြီးပြည်နယ်လွှတ်တော်မဲဆန္ဒနယ်၈နေရာကျင်းပပြုလုပ်တော်မှာဖြစ်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ကြေညာချက်အရသိရပါတယ်။ကြားဖြတ်ရွေးကောက်ပွဲကျင်းပပြုလုပ်မယ့်မဲဆန္ဒနယ်တွေကတော့ပြည်သူ့လွှတ်တော်အတွက်ကံပတ်လက်မြို့နယ်လဲချားမြို့နယ်တာမွေမြို့နယ်နဲ့မြင်းညံမြို့နယ်တွေမှာ၎င်းအမျိုးသားလွှတ်တော်အတွက်ကချင်ပြည်နယ်အမျိုးသားလွှတ်တော်မဲဆန္ဒနယ်အမှတ်2မြစ်ကြီးနားမြို့နယ်မှာ၎င်းတိုင်းဒေသကြီးပြည်နယ်လွှတ်တော်တွေအတွက်မတူပီမြို့နယ်တမူးမြို့နယ်နဲ့အုတ်တွင်းမြို့နယ်တပိတ်ချင်းမြို့နယ်ရသေးတောင်မြို့နယ်မင်းဘူးမြို့နယ်စိတ်ကမ်းမြို့နယ်နဲ့မန္တလေးတိုင်းဒေသကြီးရှမ်းတိုင်းသားလူမျိုးမဲဆန္ဒနယ်အတွက်ပြည်ထောင်စုနယ်မြေမှာအပမန္တလေးတိုင်းဒေသကြီးတစ်ခုလုံးမှာ၎င်းကျင်းပပြုလုပ်တော်မှာဖြစ်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်2015ခုနှစ်အထွေထွေရွေးကောက်ပွဲပြီးနောက်2019ဧပြီလ1ရက်နေ့မှာလစ်လက်ပြည်သူလွှတ်တော်9နေရာအမျိုးသားလွှတ်တော်3နေရာနဲ့ပြည်နယ်လွှတ်တော်9နေရာစုစုပေါင်းလစ်လက်မဲဆန္ဒနဲ့19နေရာအတွက်ကြားဖြတ်ရွေးကောက်ပွဲပြုလုပ်ခဲ့ပါတယ်2019ခုနှစ်ကြားဖြတ်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကပြည်သူလွှတ်တော်မှာ9နေရာအမျိုးသားလွှတ်တော်မှာ3နေရာပြည်နယ်လွှတ်တော်မှာ1နေရာရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီကပြည်သူလွှတ်တော်မှာ2နေရာနဲ့ပြည်နယ်လွှတ်တော်မှာ4နေရာပြည်အောင်စုကြက်ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီကပြည်သူ့လွှတ်တော်တနင်္လာနဲ့ပြည်နယ်လွှတ်တော်တနင်္လာရခိုင်မျိုးသားပါတီ ANP ကပြည်သူ့လွှတ်တော်တနင်္လာနဲ့လူမျိုးပေါင်းစုဒီမိုကရေစီပါတီကြားပြည်နယ် ANDP ကပြည်နယ်လွှတ်တော်တနင်္လာစီအသီးသီးအနိုင်ရရှိခဲ့ပါတယ်